အလုံးမင်္ဂလာပါ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပယူပေးသက်တွေအောင်းလာပြီလား။အာစနယ်သင်းကတော့စောင်းရသည့် mini break ကိုကောင်းကောင်းအသုံးချနိုင်ပြီးတော့အခုဇတိုက်ရနဲ့ဆိုးနေတဲ့ရလက်တွေကိုအဆုံးတတ်ပြီးတော့နောက်ဆုံး Premier League နှစ်ပွဲဆက်နိုင်လိုက်တာပေါ့လေ။ကျွန်တော်တို့မှတ်မဲ့ရရအာစနယ်က အာဆိုဗီလာကိုစရှုံးခဲ့တဲ့ပွဲပေါ့လေအာဆိုဗီလာကိုစရှုံးခဲ့တဲ့ပွဲကနေစပြီးလို့ရှိရင်တို့ဗီလာကိုရှုံးနေဂျားထဲမှာ PSB ပွဲခဏဖယ်ထားလိုက်ချန်ပီယံလိဘရိုက်တန်ကိုတပွဲပဲနိုင်ပြီးတော့လီပါပူးကိုတရေဝက်ဆန်ကိုရှုံးဖူရန်ကိုရှုံးသူဒီသုံးပွဲဆက်မှာဒါတောင်းရှော့ပေါ့လေနောက်ဆုံးမှာဗီလာကိုရှုံးနေဝက်ဆန်ကိုရှုံးနေဖူရန်ကိုရှုံးပြီးတော့တော်တော်လေးကိုအခြေအနေဆိုးတယ်အဲ့အချိန်မှာအာဖရိကမှာပါလီပါပူးကိုထက်ရှုံးပြီးတော့ရုံကြီးမို့ပြောက်ဆုံးနေတဲ့အချိန်မှာ ကန်ကောက်ကျင်းတို့မီနီဘရိတ်ကဘဲအာစနယ်ကိုဒူဘိုင်းသွားဖို့ခွင့်ရဖြစ်ပြီးတော့မှအခုလက်ရှိမှာအစိုးသက်နေနေဒါ9ပွဲ2ပွဲရယူခဲ့တယ်ဆိုတော့ကျွန်တော်တို့ခုဒီအာတီတာကဖောရက်စ်နဲ့ကစားခဲ့တဲ့ပွဲမှာမိနစ်90အထိ89မိနစ်အထိနော်တယ်ဖောရက်စ်ရဲ့လောင်းဘောတလုံးကလွဲပြီးတော့ဂျန်နာကအာစနယ်တပွဲလုံးကဘာမှမပည်သနာမရှိခဲ့တာ kali jaro architect အသင်းရဲ့အဓိကပြက်တနာပို့လေဒါတချို့အပိုင်းတွေကိုပြောတာဗာတချို့အပိုင်းတွေကဘာဖြစ်လဲဆိုတော့မလူလာအပ်ပဲနေနောက်ဆုံးမိနစ်မှာအမြဲတမ်းကျွန်တော်တို့အမြဲတမ်းပြက်ပြက်ကိုပေးရပြီးတော့ပေးတတ်တယ်ကိုရေတမမဖြစ်စင်သူတို့ကိုယ်တိုင်လည်းတကယ်ကိုအသေးအံကန်လိုက်ရပွဲကျွန်တော်မှတ်မှတ်ရပြထမအချောအမရကွင်မှာကန်တော့ကနှစ်ကိုပြက်နေ EC 9နေ EC စစ်စစ်ကစားပြီးတော့မန်ထရီအီလန်ကရပြီးတော့မာထိုင်းဝအဝကြီးကိုဒွိလို့နောက်ဆုံးပွဲပိကန်ဒီမှာအာဆင်ဟာသုံးမဲ့ရပို့အသေးအံကစားခဲ့ရတယ် ทีโลเป้เจรุนิต้ายนิต้ายมาดีปုံซันจี้อะคูแลดีปวยมาโททอลลี่โดมิเนทเอาทาได้เฉฉนี้ก็เนี่ยไอ้หลูมือแท้ผิดทําไมอะคู2ปวยเซตไต2ปวยกูอะคู9กูตวินเนี่ยบีคลีนชี้ก็တော့ตะเกื้อซู2ปวยเซตได้ยามะอสากูเปลี่ยนปี้ได้อะไรเฉฉมาอะคูอาเทททาเนี่ยซินชันกูเนี่ยนองแน่ๆเลยปวยปี้กันนี่มาฮีผิดตาบ่เลยดังแม้9ปวยตะตอเต้ยปโยเสียแล้วไม่ใช่บ่ดังแม้ทีนี้มาอาร์สเนลก็โอเพ่นเพลย์ก็นี่กูนี่เปลี่ยนยะได้ အိုပ္ပီးကလည်းကိုယ်တွေပြန်ရလာတယ်။ရထားတ so, ဲ့နှစ်ကူကတော့ Northern Forest ကအမားလို့ဆိုပေမဲ့တကယ်တမ်းကျတော့လေအဲ့အမားဖြစ်အောင်ကိုပဲ force လုပ်ပြီးတော့ရယူခဲ့တာဟုတ်။ဆိုတော့အဲ့အခုလောလောဆယ်အခုနှစ်ကူရထားတဲ့အချိန်မှာအခုလက်ရှိမှာ Atletico အခု Arsenal တဲ့မှာဆိုပကာယူစာကာကပြိုင်ပွဲဆုံးမှာ16ကူနဲ့ plus 16ကူနဲ့အထက် တပ်တွင်းကနေပန့်တီမှုလုံးနိုင်တဲ့အမှတ်တန်ဝစ်လာတဲ့တခြားအသင်းတွေဆိုရင်ကစားမလို့အများကြီးရှိပြီးအာဆင်နယ်ကဒီယာဒီမှာအန်ဒါပဖ ோம் ဖြစ်နေတဲ့တိုက်စင်မှုတွေကဒါမဲ့အခုဒီပဲလစ်ကို၅ကိုပြက်ဖောရက်ကို၂ကိုပြက်နိုင်တာကအခုလာမယ့်ပွဲချက်တွေတော့ဘလောက်ထိမျှော်ချင်မှုရှိလဲဆိုတော့ကျွန်တော်တို့အခုလာမယ့်ပွဲစဉ်မှာကျွန်တော်တို့ကစူပါဆန်တေးမှာလီဗာပူးကိုကျွန်တော်တို့အန်ဖီကွင်းမှာကန်မယ်လီဗာပူးကလက်ရှိမှာအကောင်းဆုံးခြေစွမ်းပြနေတဲ့မက်ဆီနဲ့ဒူနေးကလက်ရှိမှာပုံအရင်ညိနေတဲ့အချိန်မှာလီဗာပူးရဲ့ ကိုထူအင်္ဂွေမကတဲ့ပွဲမှာတခုခုလုတ်ပြမှုအဖိကကမှသူလိုရှုံးထားတယ်ပထမဂျော်ဒန်ကတီချထားတယ်အခုနှစ်သင်းလုံးမှာမိုဟာမက်ဆာရစ်တယောက်တော့ဘက်ကမပါဘူးအာစနယ်ကကန်ကောင်းရင်တော့တောမက်စ်ပါတီပြန်ပါနိုင်မိတ်အခုလက်ရှိအနေထားအရလီဗာပူးနဲ့အင်္ဂွင်းပွဲရဲ့ကျွန်တော်တို့ဝက်ဆန်အဝေးကွင်းလီဗာပူးနဲ့အင်္ဂွင်းပွဲကအာစနယ်ကအမှန်တရားပြောရင်နိုင်လဲနိုင်မလဲတီလဲကြမယ်50-50ပဲဒါမဲ့ဒီကိတဲ့အာစနယ်ကို tough game ဖြစ်မှာကအဲ့ဝက်ဆန် game ဝဆန်ကအာဆင်ကိုဒီ recently နှစ်တီမှာအမ e so, ျားအແデンဒုက္ခပေးတဲ့ကျတို့ဒီနေ့ညဒီမှာ EFL ကမှာရှုံးပြီးပြီအခု Premier League မှာရှုံးထားတယ်ဝဆန်ကသူ့ရဲ့ London City team မှာအာဆင်ကိုဒုက္ခပေးတဲ့အစင်လာကိုအာဆင်အဆုံးတတ်ဖို့လုပ်တယ်ဆိုတော့ Liverpool အိမ်ဝဆန်အဝေးပြီးဘန်လေဝေးရတော့ပြဿနာရှိဘူး AAC အနိုင်ရနိုင်မယ်အခုကျတို့တကယ် crucial ဖြစ်တဲ့ Champions League အဝေးပြေပေါ်တိုကန်ပြည်တာနဲ့အခုလည်းပုံစံကောင်းပြန်ရလာတယ် Newcastle ကိုအိမ်ဒါအရာကအခု ဒီဖေဗွေရီလအတွင်းပေါ့လေကျွန်တော်ဖေဗွေရီလအတွင်းမှာကန်နေပွဲစဉ်တွေမှာဒါအခုလက်ရှိမှာ liverpool ကအိမ်ဝါဆာအဝေးဘန်လီအဝေးပြီးတော့မှ newcastle အိမ်နဲ့ပေါ်တူဂီတော့ကြားတဲ့ကြားပွဲပေါ့လေဆိုတော့ဒီနေရာမှာ arteta အသင်းနေလည်းအများမဘလို့ရတယ်လေလက်ရှိအခြေအနေအရ arsenal ကပျော်ပြီးသားသူတို့လူမခေါ်တော့ဘူးလူမခေါ်တော့ဘူးဆိုတော့အခုလောလောဆယ်အနေထားရဒါ favorite တစ်လအတွင်းမှာကန်မှာက liverpool ရဲ့ watsan ရဲ့ banley ရဲ့ ดาดิปอร์โตเนี่ยนิวคาสเซงาปวยกันมั้ยถ้า봐တော့นิวคาสเซดิปอร์โตเพลาอเนดง4ปวยရှိတယ်ဒီ4ปวยမှာအာစနယ်သိဗနမတ်ရနိုင်တယ်လူလုံးဝမခေါ်တော့တဲ့အတွက်အခုဂျေဆူကတော့တကိုးအတွင်းတကိုးဖန်တီးသွားပြီတိုက်စစ်ကလည်းဆာကာလည်းပြောင်းတွေ့တယ်ဘာဖြစ်ဖြစ်ပြီးခဲ့တဲ့ပွဲစဉ်တုန်းကဒါမာတီနယ်ဒီဂိုပေါ့ပြောင်းတွေ့တယ် သူရှောဂူပောက်တွေ့တယ်ဒီတပတ်မှာဂျေဆုတွေ့တယ်ဆာကာတွေ့ဘာဖြစ်ဖြစ်နှစ်ပွဲမှာတော့တိုက်စစ်မှုနဲ့တောင်ပံကစားမတွေက၄ရောက်ကိုတွေ့နိုင်တယ်ဆိုတာကတော့ဒါကောင်းတဲ့သတင်းချက်ဖြစ်တယ်ဆိုတော့အာစနယ်ပေးတဲ့တီလီဗာပူးနဲ့ပွဲကိုအင်ကွန်းမှာအနိုင်ယူနိုင်မလားဝက်ဆန်ကိုကျွန်တော်တို့ဝက်ဆန်ပွဲကိုစိုးရိမ်ပေမဲ့လက်ရှိနေထားရအာစင်ရောဝက်ဆန်နဲ့ပွဲကြရင်ကောင်းနေပြာတကယ်တော့အဲ့ဒီကကျွန်တော်တို့ညံ့သွားလို့ကန်ဆိုသွားလို့ဆက်ပြီးရှောင်ဖြစ်တာဆိုတော့ကျွန်တော်ကဝက်ဆန်အဝေးကိုကျွန်တော်တို့သုံးမှတ် သုံးမှတ်အပြည့်ပဲဗျာယုံကြည်နေတဲ့သုံးမှတ်အပြည့်ကျွန်တော်စိုးရိမ်မိတယ်အိုက်ပွဲ9နိုင်တယ်လို့ထင်တယ်။သုံးမှတ်ရဘန်လေအဝေးကျွန်တော်နိုင်မယ်ယူကာဆေအိမ်ကိုကျွန်တော်ကလက်ရှိနေထားယူကာဆေအရင်မကောင်းသေးဘူးဆိုတော့နိုင်ဦးမှာသုံးပွဲနိုင်မယ်ဆိုတော့ကျွန်တော်တို့ကအဲ့ဒီ၄ပွဲမှာလီဗာပူးရဲ့ပွဲကိုထိုးထုထုကံလို့ဒါကိုးဘတ်ကကတော့အကောင်းဆုံးစွမ်းဆောင်နိုင်12မှတ်အနည်းဆုံး၁၀မှတ်နဲ့12မှတ်ချာလိုးတယ်ဒါဆိုရင်အာဆင်ဟာပိကြပေါ့타이တယ် race ကနေကောင်းကောင်း challenge လုပ်နိုင်မယ်အခွင့်အရေးဖြစ်သွားမယ် so liverpool เนี่ยปวยหาอาร์เซนอลด้วยไทเทิลรีชเกอดีตก็อสมเพแล้วเพราะฉะนั้นกูเนี่ยกูก็อ่ําแพ้ท้าในอดีตกูบักกะตาနိုင်ไลไปဆိုရင်6แมတ်สွိုင်းဖြစ်မဲ့ปวยမျိုးပေါ့လေอาร์เซนอลปိသက်ဒီဘလောက် jung จิมูရှိလဲ라မဲ့ปวยစင်နေအတွက်ဒီနိုင်ปวย2ปวยเนี่ย mini breaker อาร์เซนอลရဲ့ซีซั่นကိုဘလောက်တိပြောင်းနေစင်မလဲကျွန်တော်ก็ကြားအမှန်တမ်းပြောရေ12แมတ်အပြည့်ပဲ10แมတ်မရလို့10แมတ်ဆိုလဲဂျီတ်နေတယ်10แมတ်က liverpool เนี่ยပวยလဲဖြစ်နိုင်နေဒါ west ham เนี่ยပวยလဲပวยပွဲလဲယုတ်កောင်းယုတ်နိုင်နေဒါကျွန်တော်အမြင်ပေါ့လေပိသက်တိဘယ်လိုမြင်ကြလဲ ကောမမဝင်ရောက်မှတ်ချက်ပေးကြပါအလို့င္းကျေးဇူးတင်ပါတယ်